ားလုံးမင်္ဂလာပါကျွန်တော်ကတော့ HFPT ရဲ့ကဆူမေဇော်ပါပြည်သူ့ကာကွယ်ရေးတပ်မတော်အမတ်၁စစ်ဒေသကံကောခရိုင် MS3 တရင်မှရဲဘော်များနဲ့မကွေးတိုင်းဒေသကြီးကိုပေးရမှုရုံးမှတာဝန်ရှိသူများနဲ့ရင်းနှီးစွာတိုက်စောမကွေးတိုင်းဒေသကြီးကိုပေးရမှုမှတရင်များရှိရဲဘော်များအားစီကံပြေဝါသောပြည်သူ့ကာကွယ်ရေးတပ်မတော်သားများပြစ်လာစေရန်အတွက်အမှားစကားပြောကြားမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဦးညီဌာနမှလက်နက်တချို့တပ်ဆင်ပေးခြင်းများအားဆောင်ရွက်ပေးရေတော်ပေါ်အောင်ရမည်အားလုံးကျေးဇူးတင်ပါတယ်